ABSDF ကနေထောက်ပယ်ခံရတဲ့ရဲဘော်နှစ်ဦးအသက်ခံလိုက်ရပြီလို့သတင်းတွေပြန်နေပါတယ်။နိုင်ငံ Telegram Channel ကနေခိုင်းထားပြီးပြည်သူတို့လက်မခံတော့မှ ABSDF နဲ့မဆိုင်ပါဘူးတွေမလုံနဲ့တကယ်တော့သူတို့နှစ်ယောက်ကိုတတ်လိုက်ပါပြီလို့ March 16ရက်နေ့မှာထုတ်ပြန်ချက်စာဆောင်နဲ့အတူစတင်ပြန်ဝေခဲ့ပါတယ်။ဒီထုတ်ပြန်ချက်ဟာမှန်ကန်ပေမဲ့ရဲဘော်နှစ်ဦးဖြစ်သူကိုဆိုင်ထွန်းအောင်နဲ့ကိုဆန်းကိုကိုတို့ဟာတေဆုံးခြင်းမရှိဘဲလက်ရှိအချိန်ထိအသက်ရှိထင်ရှားရှိနေပါတယ်။ကာယကံရှင်ဖြစ်တဲ့ကိုဆိုင်ထွန်းအောင်က ABSDF ကနေနှုတ်ထွက်ပြီးလက်ရှိကြိုက်ထုံမျိုးနဲ့ပကဖထောက်ပို့တာဝန်ခံအနေနဲ့တာဝန်ထမ်းဆောင်နေတယ်လို့ဆိုပါတယ်။ကိုဆန်းကိုကိုကလည်း ABSDF ကနေထွက်ပြီးတခြားအဖွဲ့တစ်ခုထဲရောက်နေတာပါ။ဒါကြောင့် ABSDF တထုံခရိုင်ကရဲဘော်နှစ်ဦးကိုအဖွဲ့ကထုတ်ပယ်တာမှန်ပေမဲ့အသက်ခံလိုက်ရတဲ့ဆိုတာမှားယွင်းနေကြောင်းပါရှင်။